တော့မင်္ဂလာပါကျွန်တော်နာမည်ကတော့နိုင်လင်းအောင်ဖြစ်ပါတယ်ဒီကျွန်တော် online မှာနာမည်က morit ပါကျွန်တော် www.m0rif.com ဆိုရဲ morit.com မှာကျွန်တော် blog ပြေးပါတယ်တနိုင်လောက် ubuntu နဲ့ပတ်သက်တဲ့ touch နဲ့ပတ်သက်တာတွေဟာတွေကို contribute လုပ်ပေးပါတယ်နောက်ပိုင်းမှာလည်း ubuntu logo တင်နဲ့လက်တွဲပြီးလှူဆောင်ပါဖို့ရှိပါသေးတယ်လောလောဆယ်ကျွန်တော် ubuntu ကိုစတင်ကြကျွန်တော် mystery cilian မှာ gobox 02ကကျွန်တော်မိတ်ဆက်ပေးခဲ့လို့သိရဒါပေမဲ့နောက်ပိုင်းတကယ်တမ်းဒီ Ubuntu နဲ့ပတ်သက်တဲ့ဟာတွေကိုကြာပို့ပြီးတော့ Father Mode တည်လာကြတော့ကိုရဲ့ BK မှာလုပ်တဲ့ပွဲကိုတွိုင်းနေမှာကျွန်တော်တဖြည်းဖြည်းတည်လာတာပါနောက် Ubuntu နဲ့ပတ်သက်ပြီးလောလောဆယ်လက်ရှိဟို U4MM Dog Ubuntu Logo တင်းမှာကျွန်တော် comment မှာအနေနဲ့အဲလုံဝင်ရောက်ကူညီလှူဆောင်နေပေးပါတယ်နောက်Ubuntu ကိုကျွန်တော်မြင်တာကတော့ကျွန်တော်အခု Galaxy currently job က developer ဆိုတော့ကျွန်တော် developer အနေနဲ့ဆို Ubuntu ကတော်တော်လေးကိုအဆင်ပြေတာကိုတွေ့ရပါတယ်။ package တွေတွင်းတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဆိုရင် Windows မှာထပ်တောင်အများကြီးအဆင်ပြေတာကိုတွေ့ရအောင် Windows မှာဆိုရင် Ubuntu web developer တွေနဲ့ပတ်သက်မယ်ဆိုရင်ပုံမှန်ထပ်ကျွန်တော်အမြင်ကတော့တချို့နောက်ပိုင်းnext turn လေးလာမယ့်ဟာကြာတော်လေးတွင်းရခတ်တော့တွေ့ရပြ Ubuntu မှာဆိုရင်ဥမာဆိုပါစို့ Python လို့ပြောဆိုရင်တခါလေးတွင်းပြီးသားပါလာတော့တွေ့ရတော်တော်လေးကိုအဆင်ပြေတယ်လို့ပြောရပါတယ်ကျေးဇူးတင်ပါတယ်